ครูจะนำมาเจอที่ไหนจะเนี่ยแต่ละจานอะไรก็แล้วฉะนั้นอันนี้เราทางสักคนหนึ่งในด้านว่าอยู่ด้านนี้เราชาวเนี่ยที่เราเลือกชีวิตส่วนสักการจะเป็นยังไงบ้างจะเนี่ยแต่ละจานว่าที่จะใช้จะเป็นที่ส่วนสักการมันเป็นยังไงฉะนั้นเราไม่ยามีได้ก็ให้รู้สักการจานอย่าเล่นไม่เข้าใจส่วนจุดละชุดต่อสักการีอะฉะนั้นที่ว่าชุดต่อสักการีอะฉะนั้นเราจะจ่ายละอุบาณาจารย์ว่าเราจะโน้มจ้องจะโน้มมาพี่ไหนมาซีไหนลูกจะจ่าว่าโอ้จะโน้มสักการีอะเราจะโน้มไปกันทั้งลูกมาสักวีอาทิตย์สันสันเลยจ่าพี่จันน่าเราทั้งลูกเลยส่งเช็คเงินไปเช็คเงินจุ่มเต็มเลยส่วนส่งเช็คไปแล้วเนี่ยยังทีเดียวไปทำไมจะโน้มโยดาตอนนี้แข่งยุ่งที่ท่าอะนะเช่นนี้เราไปจ่าจ้าจันลูกเขยบ่าวว่ามาแข่งไม่ได้ลูกเขยสู้ยังเล่นจ่าแต่เนี่ยด้วยကျွန်တော်လက်ခံပါတယ်ဒီဇာကမှာ2016ခုနှစ်ကရိုက်ခဲ့တယ်2018ခုနှစ်နှစ်နှစ်ကြာမှပြန်ကြည့်ရတဲ့အတွက်ရုပ်ဆောင်ဩဘာအနေနဲ့နှစ်နှစ်အတွင်းမှာထပ်ပြီးတော့ဟိုတိုးတက်လာနိုင်ပါတယ်အဲ့တော့ဒီနှစ်နှစ်အတွင်းမှာနှစ်နှစ်ကြာသွားတဲ့အချိန်မှာသူ့ရဲ့ရုပ်အချက်တချို့လည်းရှိကောင်းရှိနိုင်ပါတယ်ဒါပေမဲ့2016ခုနှစ်တုန်းကသူ့လည်းပဲသူ့တက်တလို့သူ့ပြီးတလို့လုပ်ခဲ့တဲ့အတွက်သူတာဝန်ကြီးတယ်ဒီအချိန်မှာသူလည်းပဲလက်ပြသသွားတယ်ဒီဇာကားကိုပြန်ကြည့်နိုင်တယ်လို့ပဲကျွန်တော်လက်ခံထားပါတယ်။နောက်ဒီဇာကားနဲ့ပတ်သက်လို့ဂျေဇုတင်ရမှာရုပ်မဆိုးပါ။သူကစီနီယာတယောက်ဖြစ်ပြီးတော့ဒီဇာကားပေါ်မှာဘလောက်လောက်ွက်ရမှာဘယ်နှခန်းပါရမှာကျွန်တော်ဘလူနေရလောက်အောင်မှာဆိုတာဒီအခုမှတောင်းဆိုခဲ့ခြင်းမရှိပဲနဲ့သူဇာကားထဲမှာသူပါရမယ်အတိုင်းအတာအထိပဲသူပါနေပါတယ်အဲ့ကကျောင်းဝင်ဆုံးလို့လည်းပြုတင်ပါတယ်။နောက်မတရားတော့သတ်မှတ်ပြပေါ့နော်။ဒီစကားကခုနမတရားပါလို့ရှိလဲဆိုတော့သတ်မှတ်ပြပေါ့။ကလေးလေးကိုဝင်ရှိကြတာကသူ့ဘိုက်ကိုများရှောက်တဲ့အဆောက်အအုံတွေမှာစလေးပက်လေးနဲ့ကွယ်ကွယ်ပြီးရှောက်ခဲ့တာဆိုတော့ဒီစကားကမတရားပေါ့။အားလုံးကျေးဇူးတင်ပါတယ်။ကလေးကိုရိုက်ဖို့ကတော့အမှတ်ကြရတယ်ကြားရပါတယ်။ပြီးတော့အကုန်လုံးကလည်း teamwork ကြီးညစာနဲ့ပြည့်ပြည့်ရှင်းရှင်းလေးကြီးခဲ့တာဆိုပါပဲ။မတတ်မဆိုလို့ရှိရင်လည်း senior PD ပေါ့နော်။အာညီမတို့ address ပေါ်ရင်ပြီးတော့ဆက်လိုက်မှာတော့ကောင်းပြီ။ပြီးတော့ပြီးတော့အစည်းအဝေးလည်းအမြဲပေါ့နော်။ဆက်လိုက်နောက်လည်းဆိုတော့ပြောဖို့ကောင်းတယ်။အခုတော့ပြန်မှာတော့ပြီးတော့ဩဘာလည်းအရင်အသက်ဆိုပေမဲ့လို့ကောင်းပါတယ်ပြီးတော့ဦးညိုကလည်းဦးညိုဆိုတဲ့အတိုင်းပေါ့နော်ဒီကားမှာ surprise လေး twist နေတယ်အဲရပရိသတ်ကိုတင်ဆက်တဲ့အပြင်ကိုလည်းဆိုကိုရံကွာ ending ကိုမသိခဲ့ရဘူးဒီကားရဲ့အချက်အချင်းအဲ့ဒါတော့ assignment တစ်ခုပါတော့ဦးညိုကအများနဲ့ ending ကိုဖျဲထားတယ်လည်းဆိုတော့ဘေးကြည့်ထားဘူးပေါ့နော်ဆိုတော့အဲ့ဒါလေးကလည်း excitement တစ်ခုနေရေကူးခဲ့ရတယ်ပေါ့ခြုံပြောမယ်ဆိုလို့ရှိရင်တော့ဒီကားလေးကပိတ်သက်တယ်ဒီနေ့ပြည့်တဲ့နေ့ဒီကိစ္စကလည်းတော့ကျွန်တော်ဒီကားကမရနိုင်ရုံတခုကတော့နိုင်ရကျွန်တော်ဝင်မင်းနဲ့ပြောတယ်။တန်ရအောင်မင်းနဲ့အရင်ကပြောရအောင်ဒီမလုပ်ဘူး။ချိန်လုံးတော့နောက်တစ်ခါမှကျွန်တော်ရိုက်တယ်ဆိုပြီးပါလို့ကျွန်တော်ပြောရဆိုတန်းနိုင်သွားတယ်။ပြောနိုင်ဝက်တကပြည့်ပြည့်နိုင်ဝက်တကလည်းကပြန်ခေါ်တယ်။အညာနှစ်နိုင်တည့်ရအဲ့လည်းကိုယ်ကမမရကျန်တာမမမိတော့ဒီကကြာတယ်ကျွန်တော်ကမမမိတော့ကြာချာပါရ။နည်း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 2016ကနည်းနည်းအဲ့တော့ပြောတော့ဘိုင်လေးကိုရွှေရွှေရှောက်ခဲ့ရတာအဲ့ဒါကိုကိုယ်နှိမ့်ဆက်တာပါပဲဟုတ်ကဲ့ကိုယ်ယူရဲ့မလားတော့ဘိုင်ကထွက်လာတော့မထွက်လာတော့မင်းရဲ့ရိုက်တော့ကိုကကစ်စင်းရဲ့ပဲသူ့စားလေးမှာမျောနေကိုယ်ယူရဲ့ရိုက်တော့ကစ်စင်းပဲအဲ့တော့အဲ့ရထွက်ရတော့ပေါ့နော်အဲ့ဟိုအင်းကြီးတွေဆိုလဲဟိုအမှန်ဒီကားမှာရိုက်တာဟိုကောင်းမှုရဲ့ဟိုအင်းကြီးတွေထည့်တဲ့စတိုင်ရဲ့နောက်ပိုင်းကျတော့အဲ့လိုထည့်လို့မရတော့အဲ့ဒီထုတ်ပြီးတော့ပေါ့ပွားရရရွေးဝိုးပြီးပြန်တော့ဝင်ဆိုလဲအဆင်းတက်တယ်လဲကိုယ်ရိုက်တော့အဲ့ဒါလေးကအမှန်တရားပေါ့ဟိုကိုကတော့ကိုယ်ကိုသိပြောအားရလို့မထင်ဘူးသိတာမကြည့်ရဘူးဘာလို့ဆိုတော့နေမကောင်းမင်းနဲ့အဲ့လိုမျိုးဟိုကြိုက်နေရတော့နောက်ဇက်ကလည်းဟိုရိုးအချက်ကလည်းမဟုတ်ပဲအလဲပြောင်းလေးနေလဲဆိုတော့ကိုယ့်ကိုယ်ကိုဒီဇက်မနိုင်မှာတော့ဘာလို့လဲစိတ်ပူတယ်နောက်စိတ်ကလုံးလုံးလတ်လတ်ကြီးအားရရင်ဖြစ်ပြီးတော့မရရတဲ့ခါကျတော့ဟို
င်အာမီယောက်ရိုက်တဲ့ချိန်မှာလည်းအာမီယောက်အဲ့လိုမျိုးပဲဖြစ်နေတော့ဒီကလို့လိုအပ်ချက်ရှိနေတယ်ဆိုရင်ဖြည့်ပြီးပြီးတော့ကြည့်ပြီးပါလို့တောင်းဆိုချင်ပါတယ်ကျေးဇူးများတင်ပါတယ်ဒီလိုမျိုးနေရောက်ဆိုစားအောင်မစားနိုင်ဘူးလေအဲ့ဒါမနက်တမောင်းနေတော့ဒီလောက်ထိဟိုစိတ်ပူရဲဆိုရင်တော့ကျွန်တော်ထွက်ပြေးခြင်းတွေကအားပေါက်တယ်ဟုတ်ပါဘူးဆိုတော့ထလို့ဆိုရင်တကယ်ဆောင်းဆုံးရှိုက်ခဲ့ကောင်းပါပဲကိုညိုမှုတင်တာဒီနေ့တော့ကြာတယ်ဟာတော့မကြိုက်လို့ဆိုရင်မဆိုင်မချင်းမောင်းတာဟာပေါက်ကောင်ပြန်ကြည့်မအောင်ထွက်ပြေးခြင်းတွေပေါက်မယ်ဟာကျွန်တော်စကားပြောရလေအဖြတ်လေးနဲ့ဆိုလို့ရှိရင်ဖြည့်ပြီးတော့နားလည်ပေးပါကျွန်တော်ဒီနေ့ဒီချိန်ကနားလေးပြန်ရရမယ်ဆိုရင်ဒီတက်ပူပြီးပါစီအကူလို့ပြောလို့ပဲဒီတက်သုံးသေးတာတော့ကောင်းနိုင်တယ်လို့ယူကြည့်ရင်အဓိကစီနီယာပုံပြမှုဆိုမနိုင်စုကိုပတ်သက်မဲ့ကိုညိုကျွန်တော်အရန်ကျေးဇူးတင်တယ်အဲတသက်သေးကျွန်တော်ဒီကားတွေရရခွင့်ပြုပေးရကိုတော်ဦးတည်ကျေးဇူးများရခင်ပါတယ်အားလုံးကျွန်တော်ဖြစ်ဆုံးပြီးတော့နားလည်ပါလို့ပြောချင်ပါတယ်ဟုတ်ပါဘူးဖြစ်ဆုံးပြီးတော့